happy, ပျော်ရွှင်သော sad, ဝမ်းနည်းသော angry, စိတ်ဆိုးသော tired, ပင်ပန်းသော hungry, ဗိုက်စာသော thirsty, ရေငတ်သော big, ကြီးသော small, ငယ်သော fast, မြန်သော slow, လေးသော hot, ပူသော cold, အေးသော good, ကောင်းသော bad, ဆိုးသော easy, လွယ်ကူသော hard, ခက်ခဲသော clean, တန့်ရှင်းသော dirty, မြစ်ပတ်သော new, အသစ် old, အဟောင်းသို့အသက်ကြီးသော young, ငယ်ရွယ်သော strong, တန်မာသော weak, အားနည်းသော rich, ချမ်းသာသော poor, ဆင်းရဲသော full, ပြည့်သော empty, ဗလာဖြစ်သောအလွတ် early, စောသော late, နောက်ကျသော right, မှန်သော wrong, မှားသော open, ဖွင့်သည် close, ပိတ်သည် start, စတင်သည် stop, ရပ်တန့်သည် buy, ဝယ်သည် sell, ရောင်းသည် give, ပေးသည် take, ယူသည် help, ကူညီသည် go, သွားသည် come, လာသည် eat, စားသည် drink, တောက်သည် sleep, အိပ်စက်သည် wake, နိုးသည် walk, လမ်းလျှောက်သည် run, ပြေးသည် read, ဖတ်သည် write, ရေးသည် speak, ပြောဆိုသည် listen, နားထောင်သည် watch, ကြည့်ရှုသည် think, တွေးတောသည် know, သိသည် learn, သင်ယူသည် teach, သင်ကြားပေးသည် work, အလုပ်လုပ်သည် play, ကစားသည် study, လေ့လာသင်ကြားသည် make, ပြုလုပ်သည် build, တည်ဆောက်သည် break, ဖျက်ဆီးသည်ကြိုးသည် fix, ပြင်ဆင်သည် bring, ယူဆောင်လာသည် send, ပေးပို့သည် find, ရှာဖွေတွေ့ရှိသည် lose, ပျောက်ဆုံးသည် choose, ရွေးချယ်သည် try, ကြိုးစားသည် win, နိုင်သည် lose, ရှုံးသည် meet, တွေ့ဆုံသည် call, ခေါ်ဆိုသည် wait, စောင့်ဆိုင်သည် move, ရွှေ့လျားသည် stay, နေထိုင်သည် travel, ခရီးသွားသည် beautiful, လှပသော ugly, အယုတ်ဆိုးသော smart, ထက်မြက်သောတော်သော stupid, ဦးကြောင်းကြောင်းနိုင်သောဖြင်းသော kind, ကျင်နာသော mean, ရက်ဆက်သောယုတ်မာသော friendly, ဟော်၍သော quiet, တိတ်ဆိတ်သော loud, ဆူညံသော busy, အလုများသော free, အားလတ်သော important, အရေးကြီးသော interesting, စိတ်ဝင်စားဖို့ကောင်းသော boring, ပြင်းရည်ဖို့ကောင်းသော safe, ဘေးကင်းသော dangerous, အန္တရာယ်ရှိသော strong, တန်မာသော weak, အားနည်းသော bright, လင်းလက်သော dark, မှောင်မိုက်သော soft, ပျော့ပြောင်းသော hard, မာကျောသော heavy, လေးလံသော light, ပေါ့ပါးသော warm, နှွေးထွေးသော cool, အေးမြသော wet, ဆူဆွတ်သော dry, ခြောက်သွေ့သော sharp, ထက်သော dull, တုံးသော thick, ထူသော thin, ပါသော deep, နတ်သော shallow, တိမ်သော wide, ကျယ်သော narrow, ကျဉ်းသော clean, တန့်ရှင်းသော messy, ရှုပ်ပွနေသော simple, ရိုးရှင်းသော complex, ရှုပ်ထွေးသော person, လူ man, အမျိုးသား woman, အမျိုးသမီး child, ကလေးတ friend, ငယ်ချင်း family, မိသားစု teacher, ဆရာဆရာမ student, ကျောင်းသားသူ doctor, ဆရာဝန် farmer, လယ်သမား house, အိမ် room, အခန်း door, တကား window, သတင်းပေါက် table, စပွဲ chair, ကလာထိုင် bed, ခုတင် food, အစားအစာ water, ရေ rice, စံထမင်း book, စာအုပ် pen, ဘောပင် phone, ဖုန်း computer, ကွန်ပျူတာ car, ကား road, လမ်း city, မြို့ village, ကျေးရွာ country, နိုင်ငံ world, ကမ္ဘာ sun, နေ moon, လ tree, တစ်ပင် flower, ပန်း animal, တရိษံ dog, ခွေး cat, ကြောင် bird, ငှက် fish, ငါ air, လေထု always, အမြဲတမ်း usually, လက်ရှိသောပုံမှန်အားဖြင့် sometimes, တခါတရံ never, ဘယ်တော့မှ now, ယခု then, ထိုစဉ်အခါက soon, မကြမီ later, နောက်မှ here, ဒီမှာ there, ဟိုမှာ everywhere, နေရာတိုင်း somewhere, တနေရာရာ anywhere, ဘယ်နေရာမဆို inside, အတွင်းဘက် outside, အပြင်ဘက် above, အထက်တွင် below, အောက်တွင် before, မတိုင်မီ after, ပြီးနောက် between, အကြားတွင် with, နှင့်အတူ without, မပါဘဲ because, အဘယ်ကြောင့်ဆိုသော so, ထို့ကြောင့် but, သို့သော and, နှင့် or, သို့မဟုတ် if, လျင်ဆိုပါက very, အလွန် too, လွန်ကဲစွာ enough, လုံလောက်သော maybe, ဖြစ်နိုင်သည် sure, တေချာသော
Again. နောက်တစ်ချိန် Already. ပြီးနှင့်ပြီး Still. အခုထိ Just. အခုလေးတင်ယုံမျှသာ Even. ပင်လင် Almost. နီးပါး Exactly. တိတိကျကျ